camera နှလုံးက Gloabl မှာပါတယ်เนาะဒီမှာကြည့်လိုက်ပေါ့နော်Gloabl လုံးမှာဆိုရင်အမြဲတမ်း Gloabl လုံးတွေကဒီလို CE တစ်စိတ်လေးပါပါတယ်ဘယ် Gloabl ဖြစ်ဖြစ် official Gloabl ဝင်တဲ့အလုံးတွေက CE တစ်စိတ်ပါတယ်ဆိုတော့ China အလုံးတွေကို Gloabl ပြောင်းတင်တဲ့ဟာတွေမှာ Gloabl ဖြစ်ကောင်းဖြစ်နိုင်မယ်ဒီ CE တစ်စိတ်ကပါမလာဘူးပေါ့နော်အဲ့ဒါမျိုးကိုပြောတာပါဒါကတော့သိတာပါတယ်တန်းတွေကတော့ကင်မရာနှလုံးကိုကြည့်လိုက်တာနဲ့ကျွန်တော်တို့အလွယ်တကူခွဲလို့ရပါတယ်တန်းတွေဆိုရင် Gloabl လုံးဆိုရင်ကင်မရာနှလုံးပါပါမယ်budget phone ဈေးကွက်ထဲကိုတက်ဝင်ရောက်လာတဲ့ Redmi ရဲ့ Redmi 10A version နှစ်ခုရောက်ထားပြီပေါ့နော်ကျွန်တော် 10A ကမဖွင့်ပေးသေးတာစောင့်ပေးနေတာဒါ 10A China version ဒီကောင်က 10A Global version 10A China version 464ကဈေးနှုန်း2,200,000ဒီကောင်ကGlobal version 418က2,5,900ပုံစံအနေထားပါတဲ့ spec တွေကတော့အတူတူပဲဒါပေမဲ့ဘူးပုံစံအနေထားမတူဘူးဒီကောင်ဆိုရင်ကျွန်တော်တို့ဟိုပါပေါ့နော်တဘူးလုံးမှာအားလုံးတိကျဆောင်ပါဘူးအင်္ဂလိပ်စာနဲ့လာတယ်ဒါကသူကဖုန်းနာမည်တော့အင်္ဂလိပ်လိုလာတယ်ဒါပေမဲ့ဒီမယ်ဆိုရင်တော့ကျွန်တော်တို့တရုတ်စာတွေနဲ့ဖြစ်သွားပြီဒီမယ် RAM 464ဒီမယ်ဆိုရင်ကျွန်တော်တို့ဒါ4128ပေါ့နော်ဒီကောင်က Global တော့ဒီကောင်က China တော့အဲ့တော့ဘာမှတော့ကျွန်တော်တို့တူmake sense ဆရာမရှိဘူး 9A ကိုbig quality design အနေနဲ့ cover back cover ပြောင်းလိုက်တယ် general specification တွေဟာ Redmi 9A မှာပါတဲ့ဟာအားလုံးအတူတူပဲ fingerprint ထည့်ပေးလိုက်တယ်ဈေးပိုကြီးသွားတယ်ပေါ့ဘာလို့ဆို 9A 464က2သိန်းဒီကောင်တက်ဝင်မယ်ဟိတ်ဆိုရင်2,200,000ဆိုတော့2,000လောက်ပို့မယ် fingerprint ပါမယ်အဲ့ဒါပဲပေါ့ပါတဲ့ SoC battery 5000 mAh 10W charging ဟိုပေါ့တော့မပြောင်းဘူးဗျာပေါ့တော့တိုက်စီပေါ့မဟုတ်ဘူးကျွန်တော် micro port ပဲအဲ့တော့ကျွန်တော်နှစ်ခုလုံးကိုခွင့်ပြမယ်ပေါ့နော်နှစ်ခုလုံးကကျွန်တော်တို့ဆိုင်မှာဝင်ရင်တော့ China လုံးဝယ်လဲအမကန်တစ်နှစ်နဲ့ဝယ်လို့ရပါတယ် Global လုံးဝယ်လဲအမကန်တစ်နှစ်နဲ့ဝယ်လို့ရပါတယ်ကဲအဲ့တော့ကျွန်တော်ကြည့်အောင်နော်ဒါကျွန်တော်ကန်နေGlobal version လေးပါခွာလာမနော်ဒါတန်းရင်လာကင်မရာဒီ fingerprint လေးပါတယ်ဆိုတော့ဒီမှာ fingerprint ပါလာတာအဲ့တော့ဒီမှာ Global version မှာတော့ကင်မရာက dual camera setup ပြကျွန်တော်2 megapixel dual depth sensor လေးပါထည့်ပေးထားသေးတယ်ကျွန်တော်ဒီမှာ Global version မှာတော့เนาะကဲအဲ့မဲ့ဒီမှာကျွန်တော်တို့ဒါ Global version မှာတော့အားလုံးရှိရစာတွေကဒီပဲအားလုံးမြင်တဲ့အတိုင်းပဲကျွန်တော်တို့ဒီမှာဟဲ့လားအင်္ဂလိပ်လိုရေးပေးထားတယ်9000 mAh battery 13 megapixel camera 6.53dot display ဆိုပြီးတော့ပါတယ်ပေါ့နော်အဲ့တော့ Global version ဝင်ရင်တော့ဒီမဲ့ကျွန်တော် dual camera နဲ့ရမှာပါဒါက Global version ရဲ့အသားသားလေးအရင်ကြည့်လိုက်အောင်ပေါ့နော်ဒါကျွန်တော်တို့ Global version 10ရဲ့ဒီကောင်ကသူရဲ့9000 mAh ကိုသူအရင်မပါဘူးเนาะ grid ကကိုင်လို့ကောင်းအောင်လုပ်ပေးထားတယ်เนาะဒီ texture line လေးတွေရာကျွန်တော်တို့ Realme ရဲ့ design နဲ့အောင်သွားဆင်သေးတယ်ဒီမှာကျွန်တော် texture line လေးတွေထည့်ထားရပေါ့နော်ဟို particle texture လေးเนาะကျွန်တော် strike လေး particle strike လေးတွေပါတယ်ပေါ့အဲ့တော့Global version 10မှာတော့ dual camera setup နဲ့လာတယ်ပေါ့။ကျွန်တော် hardware spec တော့အတူတူပဲတော့ဘူးထဲမှာပါတာအရင်ဆုံး Global ဟာကိုအရင်ကြည့်မယ်ဗျာနော်။ဟုတ်ပြီ။တေချာတာက user name user guide ရဲ့ဟိုဟာရဲ့တစ်ခါလဲပါတယ်။ charger ကကျွန်တော် 10W charger ပဲပါမယ်။เนาะ micro ပေါ့နော်။ micro ကျိုးပါမယ်။အဲ့တော့ကျွန်တော်ဒါRedmi 10 Global version ဝင်ပါမယ်ပစ္စည်းဖုံးပါမယ်အသင်းကျိုးအသင်းကောင်းပါမယ်ဒါပဲပေါ့နော် Sync ejector ပါပါမယ်ပြီးရင် MIUI 12.5 နဲ့လာပါတယ်ဒါကGlobal version ဖြစ်တဲ့တက်ကတော့ဒီပဲကျွန်တော်တို့ဒါမြန်မာစာပါညာအကုန်လုံးရပြီးသားပေါ့နော်အဲ့တော့ဒါကကျွန်တော် Global IBS LCD second size 6.53အားလုံးအတူတူပါပဲအဲ့တော့ budget phone ဆိုတဲ့အတိုင်းပေါ့နော်ဒီ chain တွေ bezel တွေကအထူကြီးပဲပေါ့နော် chain ကလည်းအထူလေးဒီမယ်ဟဲ့လားဘေးက bezel တွေကလည်းထူတယ်ဒါတော့ budget phone တွေမှာတွေ့ရတဲ့အနေထားဒါ China ကိုလည်းကျွန်တော်တစ်ခါ unbox လုပ်နေမယ်အဲ့တော့ 10A ရဗျာ Global ဝင်ရင် dual camera setup နဲ့ရမယ် China ကိုဝင်ရင်ကျွန်တော်တို့ camera တစ်လုံးနဲ့ရမယ်ပေါ့အရင်ကမကွာတော့ပါဘူး depth sensor ကကျွန်တော်တို့တိတ်ပြီးတော့မသိတာပါဘူးဟို portrait ရရင်တော့ဒီကောင်ပိုကောင်းမယ်ပေါ့နော် Global version ရတော့ပိုကောင်းပါလိမ့်မယ် Okay အဲ့တော့ဒီကောင်ကကျွန်တော် China version 464 China version ကတော့အပြာရောင်အဲ့တော့ China version ဖြစ်သွားတာနဲ့အညီဒီမှာကျွန်တော်စာတွေကလည်းဒီမှာဟလာတရုတ်လိုပဲပါမယ် grid design ဆွဲတာတော့အတူတူပဲနောက်ဒီမဲ့ကျွန်တော် micro port เนาะကျွန်တော်ဒါသူ design အသားနာပါဒါကျွန်တော် China လုံးရဲ့ design အသားနာပါဒါတော့ 3.5mm audio jack port ပါမယ်
နော်အဲ့တော့ဟာလားglobal နဲ့ China အဓိကကွာသွားဘယ်နေရာမှာကွာသွားအောင်ဆိုတော့ဒီglobal လုံးမှာကင်မရာက2လုံးပါမယ် China မှာတော့ကင်မရာ1လုံးပဲပါပါမယ်ဒီမှာကြည့်လိုက်ပါနော် China မှာဒီမှာဒီ1လုံးပဲပါမယ်ဒီဘက်ကတော့30 megapixel ဆိုပြီးတော့သူရေးပေးထားတာပေါ့အဲ့တော့ဒီမှာChina ဆိုတော့ဒီမှာစာတွေက MI တွေကတရုတ်လူတွေပါပါတယ်နောက် China လုံးကဗျာဒီမှာဟို global လုံးကိုအညွှန်းနေပါလိမ့်မယ်ရေးထားအောင်တခါတည်းမှန်ကက်ပြီးတော့လာတာပေါ့နော် MI 12.5 နဲ့ပဲလာပါတယ်ခေါင်းနဲ့ဘူးလေးမှာပါတဲ့ခေါင်းလေးတော့မတူဘူးဒါ China လုံးမှာပါတဲ့ခေါင်းပုံစံလေးပြောင်းလာဒီမဲ့ဒါက global မှာလာတဲ့ခေါင်းကဒီလိုခေါင်းရင်းเนาะကျွန်တော်ဒီမဲ့ China ဒါပေမဲ့ work ကတော့တူပဲဒီကောင်လေး10 watt ပဲ China လုံးကလည်း10 watt နဲ့ပဲလာပါတယ်ကျိုး USB ကျိုးပါပါမယ်အဲ့တော့ China လုံးဝယ်လေဒါပဲရပါမယ်ပေါ့เนาะအဲ့တော့ဒီဘက်ကဒီ global လုံးဒီဘက်ကဒီ China လုံးပါတစ်ချက်ရှိတာကကျွန်တော် China အလုံးကိုလည်းglobal တင်ပြီးတော့သုံးလို့ရပါတယ်အဲ့တော့ Google service တွေပါလေတစ်ခါလေးရတယ်ပေါ့နော်အဲ့တော့ကျွန်တော် China လုံးမှာလည်းကျွန်တော်မြင်တဲ့အတိုင်းပဲ single 2 gig memory card စိုက်လို့ရပါတယ်အဲ့တော့ global လုံးကိုကြည့်အောင်global လုံးနဲ့အတူတူပဲကျွန်တော် single 2 gig memory card စိုက်လို့ရပါတယ်ကဲအဲ့ရပြီပေါ့နော်โอเคအဲ့တော့ကျွန်တော်ဒီမဲ့ China လုံးမှာတော့ဗျာ China လုံးမှာတော့ဗာရှိဒီမဲ့မြန်မာသာရေးစရာမပါတော့ဘူးအင်္ဂလိပ်စာပဲရမယ်เนาะကျွန်တော်ဒါမဲ့ global လုံးတင်လို့ရပြီပေါ့နော်ဒီလုံးဒီမှာထည့်သုံးလို့ရပါပြီကျွန်တော်ဆန်းလဲဆန်းပြီးပါပြီဆိုင်မှာဝယ်ခြင်းတော့ China ပဲဝယ် global ဝယ်အကုန်ကြိုက်တာဝယ်လို့ရနေပါပြီအဲ့တော့ဗျာဒီမဲ့တစ်ခုရှိတာက global လုံးဖြစ်သွားတဲ့ကောင်ကတော့ဒီမဲ့ Google service တွေပါတယ်တခါတည်းပါသွားမယ်ပေါ့ China လုံးဖြစ်တဲ့အတွက်ကတော့ China လုံးကတော့ကျွန်တော်တို့ call နေတွင်းတဲ့အခါမျိုးမှာ China လုံးဒီကောင်းကောင်းလုပ်ပါတယ်တော့နောက်ကနေအတန်နဲ့မអော်ပါဘူး call တာလည်းပါပါတယ်အဲ့တော့ China သုံးရင်တော့ call တာရမယ်global လုံးသုံးရင်တော့ call တာပါလာတဲ့ဟိတ်ဆိုရင်လည်းကျွန်တော်တို့ဖုန်းခေါ်တဲ့အချိန်မှာအတန်ဖမ်းနေပါသည်လို့អော်ပါမယ်เนาะဒါလေးတစ်ချက်သိအောင်လို့ပါเนาะပါလည်းမပါဘူးပေါ့နော်โอเค global လုံးမှာတော့ကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ဟိုရုပ်ထွက်အနေထား display အနေထား global နဲ့ China ကွာလို့လားဆိုပြီးတော့အရင်ဘာမှကွာတာမရှိပါဘူးglobal မှာတာသွားတာ dual camera ဖြစ်သွားတာပိုကောင်းပါပါတယ်အဲ့တော့ display အနေထား brightness အနေထားကျွန်တော်ကြည့်လိုက်ပေါ့နော်တော့ကျွန်တော် display အနေထားတော့အတူတူပါပဲလားအဲ့တော့ဟို global ဖြစ်လို့ပိုကောင်းလာတယ်တော့မဟုတ်ဘူးပေါ့နော်China ဖြစ်လို့ညံ့တာလည်းမဟုတ်ဘူးဒါပေမဲ့ global ဖြစ်လို့ကတော့dual camera setup ဖြစ်သွားတယ်အဲ့တော့အဓိကရိုက်တဲ့အချိန် portrait ရိုက်တဲ့အချိန်မှာတော့ဟို camera နှလုံးပါတဲ့ကောင်လေးကပို့ပြီးတော့ပုံမိုင်းမယ်လို့ထင်တယ်ပေါ့နော်ဒါချင်းရိုက်ကြည့်တဲ့အချိန်တော့သိမယ်ကျွန်တော်ဒီမှာပေါ့နော် MI 12.5 degree နှစ်ခုက12.5 degree နဲ့လာတယ်နောက်ဒီမှာ 10A ဒီဘက်ကတော့ global လုံးကကျွန်တော်တို့ 128K ဒီကောင်က China လုံးက 64K ပေါ့နော်ကျွန်တော်ဒီမှာglobal လုံးက128ဖြစ်သွားတဲ့အတွက် memory extension မှာကျွန်တော်တို့2ပေါ့နော် RAM 6 ထိရမယ်ပေါ့ဟို Baidu 2 China လုံးကတော့ RAM 4 memory extension က 1GB ပဲရတော့ RAM 5GB ပဲရမယ်ပြီးရင်ကျွန်တော်တို့ဒီမှာ 10A CPU အတူတူပဲဟဲ့လားကျွန်တော် Auto Core Max 2.0 ဆိုတော့เนาะဒါပေါ့နော် Okay ကျွန်တော်ကင်မရာလေးတစ်ချက်ဆန်းမယ်အဲ့တော့ကျွန်တော်ဒါ portrait ရှင်းရိုက်ကြည့်ရခဏအဲ့တော့ကျွန်တော်တို့ဒီကင်မရာလေးကတော့ global လုံးကြီးကကင်မရာလေးကပို့ပြီးတော့ portrait မှာ depth sensor လေးကပို့ကူတာဆိုတော့ပို့ပြီးတော့ကြည့်လို့အဆင်ပြေတယ်ပေါ့နော်အဲ့တော့ကင်မရာကတော့30 megapixel ချင်းတူမှာဒီကောင်လေးကနည်းနည်းလေးပို့အဆင်ပြေတယ်ပါတဲ့ feature အနေနဲ့ကတော့ဒါ 9A ချင်းကိုပြောတာပါနော်ဟို sorry 10A ချင်းကိုပြောတာပါအခြားဖုန်းတွေတော့ကျွန်တော်မရှိဘူးပေါ့နော် night shot ပါမယ် short video ပါမယ် time lapse ပါမယ်အဲ့တော့ဓာတ်ငွေတဲ့နေရာမှာတော့ global လုံးကြီးရဲ့ရုပ်ထွက်လေးကပို့ပြီးတော့အဆင်ပြေတယ်portrait ရိုက်တဲ့နေရာမှာပို့သိတာတယ် depth sensor ပါတဲ့ကောင်တွေမပါတဲ့ကောင်တွေပေါ့နော်အဲ့ဒါရေနောက်ပြီးရင်ကျွန်တော်တို့ဒီဟိုလေးတစ်ချက်ကြည့်ရအောင် selfie camera ရုပ်ထွက်လေးကဲအဲ့တော့ selfie camera ကတော့ကျွန်တော်တို့selfie camera ရုပ်ထွက်ကတော့နှစ်ခုလုံးအတူတူလောက်ပဲအရင်ဘာမှမကွာဘူး5 megapixel ချင်းတူတူအဲ့တော့ပြောမယ်ဆိုရင်တော့ဗျာကျွန်တော်တို့ဒီ main camera
portrait ရိုက်တဲ့နေရာမှာ depth sensor ပါလာတဲ့ Gloabl လုံးလေးရပို့ပြီးတော့အဆင်ပြေတယ်နှစ်ခုလုံးရဲ့ကျွန်တော်တို့ရုပ်ထွက်အနေထားအားလုံးအတူတူလူပါပဲပေါ့နော်ပါတဲ့ hardware spec ကလည်းအတူတူပဲဆိုတော့ IPS LCD 6.53 inch HD Plus display ကိုပဲသုံးထားတာပါဘာ refresh မှမပါပါဘူး budget smartphone တွေဖြစ်တဲ့အတွက်ကတော့အတန်အနေနဲ့တော့ကျွန်တော်နှလုံးလုံးကြီးအရန်ကျဲတဲ့အထက်မှာမပါဘူးကျွန်တော်ပုံမှန် version နဲ့3,500လုံးအဆင်ပြေရုံပဲရှိပြီးတော့ရခင် Redmi 10A မှာပါတဲ့ speaker တွေလောက်ပဲအတန်ရှိပါတယ်ပြောမယ်ဆိုရင်တော့ 9A ကိုတစ်နှစ်ကြာပြီး 9A ရဲ့ upgrade 10A version မှာထပ်လာ 10A version မှာတော့သူက fingerprint တက်ပေးလိုက်တယ်နောက် global version မှာတော့ dual camera ဆက်လက်ထည့်ပေးလိုက်ပြီးတော့ရောင်းစားတာပေါ့နောက်က cover design လေးနည်းနည်းပြောင်းလိုက်တယ်အားလုံးကျန်တာဘာမှမပြောင်းဘူးတုံးထားတဲ့ SoC Helio G25 Power VR G8G 2G CPU အားလုံးအတူတူပဲပေါ့နော်ကဲဟုတ်ပါပြီအဲ့တော့ဒါလောက်ဆိုရင်တော့ကျွန်တော်တို့ Redmi 10A Gloabl နဲ့ Redmi China 10A တို့ဘာကွာလုံးအားလုံးလည်းသိလောက်ပြီလို့ထင်ပါတယ်တိုးတက်လာတာကျွန်တော်ပြောခဲ့သလို back cover ကလည်း plastic cover ဒါပဲလက်ရတော့ကျွန်တော်မထင်ပါဘူးပြီးရင်တော့ဒီ fingerprint ပါလာတာဒီကောင်ရဲ့တိုးတက်လာတဲ့အချက်လို့ပြောလို့ရပြီမဲ့ fingerprint ကြီးကထိတ်မှတက်နေတာကတော့တော်ဆိုးရပေါ့နော်ထိတ်နေနေရောက်နေပေါ့ကျန်တဲ့ hardware spec အားလုံးတူတူပါပဲအဲ့တော့ကျွန်တော်တို့အနေနဲ့ကလာကွန်ရက်မှာ budget smartphone 10A လေးကတော့ထွက်လာပါပြီ Gloabl ဝယ်ချင်တာ China ဝယ်ချင်တာဒီလောက်ဆိုရင်တော့စဉ်းစားလို့ကိုယ့်နဲ့ကိုရွေးချယ်ပါလို့ပြောရင်လည်းကျွန်တော်ဒီနေ့10A လေး unbox လုပ်တာကိုဒီမှာနဲ့ဆုံးသက်ပါတယ်အားလုံး bye bye ပါ